စီတဲ့အငိမ့်မင်းသမီးပုံတွေကိုအများဆုံးရေးဆွဲလေးရှိတဲ့ပကြီမင်းစိုးကအငိမ့်သမနဲ့တရားဆိုတဲ့ခေါင်းစဉ်နဲ့တကူတော်ပြပွဲကိုစက်တင်ဘာ22ရက်ကစပြီးလကာလန်ကအက်ကော်နာပြကမှာ10ရက်ကြာပြတာနေပါတယ်။အငိမ့်မင်းသမီးတွေဟာမြန်မာနိုင်ငံကိုကိုစားပြုတာကြောင့်ရေးလိရေးထားရှိပြီးတရားနဲ့ပတ်သက်လို့ကတော့စေတန်းအင်္ဂလိပ်စာစာအုပ်မှာပါတဲ့ James ပြပတ်ရဲ့တရားကဗျာကိုသဘောကျပြီးသူ့ပကြီးတွေကမြန်မာပြည်ကတရားတွေသူ့ဘာကြောင့်မကြိုက်ဘူးလဲဆိုတာခံစားသူတွေစက်စင်းစားနေကြတယ်လို့ပကြီးမြင့်စိုးကရှင်းပြပါတယ်ဒီအင်းနဲ့ကပြန်ဆရာတယောက်ရှင်းနေပေါ့အဆင်ရတော့သူကတရားမှတ်သမျှကိုကြိုက်တယ်ပေါ့နော်ဆယ်တန်းကပြန်မှာပါတယ်လေတရားအလုံးသူဘယ်တရားမဆိုကြိုက်တယ်ပေါ့သူ့ဆန့်တော့ကောင်းတယ်လေမြင်တော့ပေါ့နော်တရားဆိုတာဆက်သွယ်မှုပေးတယ်ပေါ့နော်ဒါပေမဲ့ကိုယ့်ရဲ့အယူဆကြတော့ဗမာပြည်မှာကြတော့ကြိုက်ဆရာမကောင်းတဲ့တရားတွေရှိရလေကိုယ်တော့ကိုမြင်တာဒါတော့ဗမာပြည်ရဲ့တရားတွေချို့တရားတွေငါမကြိုက်ဘူးအဲ့တပေါ့နော်ဘာမှကြိုက်လဲဆိုတော့ဒါသူ့ကိုဆက်ပြီးလဲသူ့ရဲ့တကူတော်ပြပွဲမှာပြသထားတဲ့တရားပကြီးတွေအများစုဟာရန်ကုန်မြို့ထဲမှာလက်တလောဆောက်လုပ်ထားတဲ့ဂုံးကျော်တရားတွေကိုရေးဆွဲထားတာဖြစ်ပြီးအငိမ့်မင်းသမီးနဲ့တရားပကြီးကားပေါင်း16ကားပြသထားတယ်လို့ဆိုပါတယ်အက်ကော်နာပြကန်းကိုပြီးခဲ့တဲ့အာဇာနည်နေ့ကမှစတင်ဖွင့်လှစ်ခဲ့တာဖြစ်ပြီးအမှုပညာလှုပ်ရှားမှုတွေလုပ်နိုင်တယ်လို့ကဗျာရုပ်သူပကြီးပြသူစတဲ့အမှုပညာသမားတွေလှုပ်ရှားမှုများလာတာကြောင့်အရင်ကထက်ဆိုင်ရင်အမှုပညာပြကန်းနေများလာပါတယ်လို့ပြကန်းတာဝန်ခံအင်ဇလီကဆိုပါတယ်။ဟုတ်ကဲ့ပါဒီပြဝဲစဖွင့်တာတော့အခုပြီးခဲ့တဲ့အာဇာနည်နေ့ကစဖွင့်တာပါ။ဘာတွေလုပ်ပြီးပြီလဲဆိုတော့ပုံသက်ပကြီးအဲ့အရှိရအနနာကိုရေးပကြီးပြဝဲလုပ်ပြီးတော့ဖွင့်ဝဲဖြစ်ဖွင့်ပြပြပါပြီ။နောက်တစ်ခုကဥခင်မောင်ရင်ခင်မောင်ရင်တရားပြပွဲလုပ်ပြီးသွားပါပြီအခြားဟာတွေကတော့စာအုပ်မိတ်ဆက်ပွဲစီရီမိတ်ဆက်ပွဲကဗျာရွတ်ပွဲအခြားအထိတ်မှတ်ပွဲနဲ့အခြားအမှုများလှုပ်ရှားမှုတွေလာလို့ရပါရှင့်ငိမ့်မင်းသမီးနဲ့တရားပြပွဲမှာပကြီးမြင့်စိုးရဲ့ပကြီးကားတွေကိုပြင်းမြတကားဒေါ်လာ1000သတ်မှတ်ထားတယ်လို့ဆိုပါတယ်